ยามก้าวล่ะเนี่ยทีมอินเตอร์วิวเลยจี้อ่ะรอพว้าเนี่ยနေရတယ်ဆိုတဲ့ခါကျတော့အဲ့လိုလင်းอ่ะလင်းဘဝနဲ့လည်းနည်းနည်းနှီးစက်တော့လीဘဝကိုအဲ့လိုရေရွတ်တာနဲ့ရှင်းတန်တယ်ဆိုတော့အားကြောင့်လို့ပါဟာအေးဒီဒီရာအေးစောက်ချင်ဟိုရှိရတိုင်ဟိုဖြစ်မှာဗောပညာရွှေဦးလူမခိုးဆိုတော့ပညာပဲရအောင်เนาะဟုတ်မင်္ဂလာပါဟုတ်ဘယ်ဘယ်လိုလဲရောက်နေလဲလင်းခုကတာဂီတာဘယ်ပဲရောက်နေအဲဟိုလေဟိုခလေးလေးခလေးလေးကိုလာလို့ရဟုတ်အင်တာဗျူးလေးကြီးရတယ်လေ MC မှာအင်တာဗျူးလေးကြီးရတော့ဖွားနဲ့နေရတယ်ဆိုတဲ့အခါကျတော့အဲ့လိုလင်းကလင်းဘဝနဲ့လည်းနည်းနည်းနှီးစက်တော့လေအဲ့လိုအားကြောင့်မလို့ပါဟုတ်ဟုတ်ကဲ့ဟုတ်မင်္ဂလာရောင်းကောင်းလားဟုတ်ကျော်တစ်ခုပဲလောက်လဲတစ်ခုမှားရဟမ်ကျွေးမာလားကျွေးပါလေပါမရချင်းရောချင်းရှိချင်းနဲ့သားမကောင်းမှာပေါ့ဘူးဘူးကြောက်ရလဲလားဖောက်တယ်လားဟာချင်းပါတောင်းမယ်နော်တမ်းလားအဲ့ဒါနဲ့ဘယ်လောက်ဝေးအောင်อ่ะ100တော့100လောက်ရအောင်ဓမ္မသွားရအောင်ဒီတက္ကိစတူမျိုးတော့ဝိုင်းလိုက်ရအောင်လေဟာဒါခဏတည်းလေးဘလို့ပြောလဲသူတို့လေးလာရောအင်တာဗျူးလေးကြည့်ရတော့စိတ်မကောင်းအောင်မသိရမလားအဓိကတော့ဘလို့ပြောရမလဲမပြောလားကိုပုံလေးကိုပြန်ရအောင်အဲ့လိုတော့အဖြစ်မယ်ဒီလိုမျိုးပေါ့အခုချိန်မျိုးဆိုရင်တချို့ကလေးတွေဆိုမမြင်ရလေဒါလိုမျိုးအဆောရွေရွေသားသားနဲ့ဘာပြောပြောဘလော့ကလေးပဲရရဆိုတော့စိတ်မျိုးပေါ့တချို့ကြတော့လဲအာဒီလိုမျိုးပေါ့ဒီအလွဲလိုချင်တာမျိုးရှိကြတယ်အာဒီလိုကလေးလေးရင်တော့ဘယ်နည်းအများကြီးရလေပြီးတော့ဘဝကိုအဲ့လိုရွေရွေသားသားနဲ့ဖြတ်တန်းနဲ့ပေါ့နော်ရှင်းတန်းနဲ့ဆိုတော့အားကြောင့်လို့ပါအဲ့ဒီတရားဖြစ်မှာပေါ့အဓိကအဲဒီဘယ်လိုပြောရမလဲအရွရွတတနဲ့ကြိုးစားရဲ့အတွက်ကြောင့်ဒါတတဒီနေ့အောင်မြင်မှာပညာတတ်ကြီးဖြစ်မှာနော်ဘာမှအားမငယ်နဲ့ဘာမှမဖြစ်ဘူးအားငယ်ဘာဖြစ်ဟုတ်တယ်မမလည်းအဖွားနဲ့နေခဲ့ရလေတူတူပဲပေါ့ဘာမှလုပ်အင်ဂျင်နီယာဖြစ်ချင်တာအဲ့ဆောက်ချင်ပိုက်ကြီးအကြီးကြီးဆောက်ပါမမလည်းတခန်းပေးမှာလားတခန်းဆောက်ပါမှာလားတခန်းဝယ်မယ်လေရလားခိုင်အောင်တော့စောင့်တော့ဟိုရှိရတိုက်ဟိုရှိရတိုက်တော့ကြာနေတာကဲတော့ကြာပြီညာတော့ကျင်းနေဟုတ်ကဲ့အသက်ဘယ်လောက်လဲတာ10နှစ်10နှစ်10နှစ်အင်းတာတာတာဘယ်လိုဖြစ်ပြီးအကျော်ဆရောင်းဖြစ်တာအာပွားအရင်ကအကျော်ရောင်းနေအဲ့ဒါလူမရှိတော့တိတ်ပြီးဈေးရတက်သွားတာသူများစရာဟောက်တယ်ယူသွားနေတာအာတာရောင်းနေတာအပွားဆက်ဒီကိုယ်တိုင်းကျော်ကလေးကလေးအသားရောင်းကြပါသူရဲ့ဗီဇကောင်ဗီဇပေါ့နော်ရင်ကြီးရဲ့ပေါ့နော်ဒါကဒီတပန်းဆိုဘယ်လောက်လဲဒီတပန်းဆိုဘယ်လောက်ရှိလဲခံမနိုင်တော့80ကျော်90လောက်ရှိညနေလောက်ဆိုရင်ကုန်သွားဟွာကျောင်းဖွင့်150ယူရဲ့ကျောင်းဖွင့်200ယူအင်းလည်းခေါ်ရအောင်အဲ့ဘယ်သားဘသူအိတ်တာလဲဒီအသားလေးရောပေါ်တာပွားအေးသားသားစားရည်ပြတ်ပါအောင်မမကိုစားလာတင်ပေးပါအောင်ဒီလေရေးလာလားလေရေးလာလားမြန်မာစာအားသားလားအင်္ဂလိပ်စာအားသားလားသင်္ချာအားသားလားအင်္ဂလိပ်ဟာမလေးခြေလိုက်တာကိုတော့အင်္ဂလိပ်စာသိမရအင်္ဂလိပ်စာဖတ်ပြပါအောင်လာလားလာ Sinful there is a mouse in my house He said and say Let's go to my house. Yay. တော်လိုက်တာကြည့်အောင်ငငယ်လေးနဲ့တော့ဒါပါပဲဖြစ်ဒါပညာရေးမှာလဲဒါတစ်ချိန်ကြရင်ထူးချွန်လာမှာပါမလားလောက်ထွက်တာနဲ့လောက်တော်တာနဲ့ဟိုမှာမမအရန်ချီကျူးနေပြီမမလည်းငငယ်တုန်းကဘောင်လေးလိုပဲဖေဖေရောမေမေရောမရှိဘူးဖွားနဲ့နေတာပြီးတော့အတော်ရီနဲ့နေတာ
ဆိုတာငငယ်လေးနဲ့အလုတ်ကလောက်ရမယ်လူတိုင်းအလုတ်ကိုလောက်ရမယ်အလုတ်လုတ်ပြီးတော့ကြိုးစားရင်ချိန်ကြရင်အောင်မြင်မှာပတ်စံနေအများကြီးရမှာနော်ပတ်စံနေအများကြီးရရင်ဖွားဖွားကိုပေးမှာလားဘသူ့ကိုပေးမှာအဖွားပေးအေးလိမ့်မာလိုက်တာအဖွားတော့အကုန်ပြဲတယ်အလူငွေရဟလားကောင်းလိုက်တာကလေးကငယ်ပေမဲ့ဒီဘယ်လိုပြောမလဲသူ့ရဲ့ဒီဘဝကိုပေါ့နော်ဒါရိုးရိုးသားသားနဲ့ကြိုးစားပြီးတော့ဖြတ်တန်းခဲ့တဲ့ဒါအတွက်ကြောင့်တော့ဒါသမီးကဒီဒီမှာလာပြီးတော့ကိုတက်နိုင်တဲ့ဘက်ကနေပြီးဝင်းရက်လာပါဟုတ်ဟာအဲ့တော့တသားနာတသားခရီးမဲလားဟုတ်ဒါတာအိတ်တဲ့နေရာဟိုဘက်ကအဖွားအိတ်လားဩချင်းအောင်ထောင်လာညဆိုဟုတ်ဩချင်းအောင်ပတ်တာထောင်နေခဲတော်လိုက်တာနောက်ဆိုရင်ကိုဝေကိုရှော်ရမယ်ဘဘဝိုင်းလုတ်ပေးရမယ်။ဘဝအသက်ကြီးလာမှာဟုတ်တယ်မလား။မလုတ်ဘူး။ဖေဖေကမတွေ့ဘူးလား။တွေ့ဘူး။မမေရ။တာမြငငယ်လေးကလေးကတာကိုတောင်းသွား။အလုတ်သွားလက်။ဟေး။ဖေရောမမေရောအမြန်ဆုံးပြန်တွေ့ပါပြန်လာပါစေ။ဖေဖေလည်းနေမြန်မြန်ကောင်းပါစေ။တာပေတဲ့တတ်ရဲတယ်လေ။လွမ်းတယ်။ဟမ်လွမ်းလို့လား။လွမ်းတယ်။အဲကြာပြီလေ။တော်ကြာတာငငယ်လေးကလေးကသွားတာ။ငယ်ချင်းညာဖေဖေမေမေကြောင်းလာပုံရင်တွေ့ပြင်စိတ်မကောင်းဖြစ်တာလားအော်တိတ်နေဟာဩမငယ်နဲ့မငယ်နဲ့ပညာရွှေဦးလူမခိုးဆိုတော့ပညာပဲရအောင်ဆိုတယ်နော်ဆက်နားနားနားတဲ့ထဲတဲ့ဆက်ကလေးဘွားသုံးနေကြဆက်မျိုးလေးကိုမပြင်းနဲ့အစ်စ်ဝယ်လိုက်မိဒီထဲမှာအားလည်းထည့်ပေးထားတယ်ပြီးတော့သသားအတွက်ကြောင်းအတွက်လိုအပ်တာလေးတွေပေါ့တချို့ဆောင်ပွဲနှီးတယ်ပါလေဆိုအလုံးဟာမလုံးနဲ့ပေါ့နော်ဒါဒီမှာဒီထဲမှာဒါအိမ်လေးလည်းအဆင်ပြေအောင်လို့တပီလာခရော့တာစင်နော်အားလေးရဟုတ်ပါပါလေးချက်လာပါပြုံးကြည့်ပါလေးပြည့်စုံနေပြပါစေရှင်ကဲတသားလေးလင်းလေးမမနေနော်ဘွားကိုဘွားကိုလှုပ်ကြွေးပြုစုရမယ်ဟာနော်တော့ဝဲလို့ဘူးလေတသားရဲ့အကြုံစားခြင်းတယ်ဆိုပြီးဆိုဘယ်လိုလာစားရမလဲတဲ့21လက်ဒီလမ်းမယူသွားလို့မဘယ်မှအချုပ်ဆိုင်ဒေးနာလေးမှာစိုက်ကလေးမမဩအဲ့ဒီမှာဝဲလို့ရအာတာကြောင်းပြလိုက်ရောင်းပေးဩလိမ့်မာဘဘောင်းနော်ပြုစုရမယ်နော်အာအတီလေးကိုအပွားရီပါပဲပေးရအောင်လားသရက်နေရလားပေးခြင်းလားဟေးဟေးရှာကဲပေး